ကမ္ဘာတဝန်းဖြစ်ပျက်နေတဲ့အဖြစ်အပျက်များစွာကိုဒဝဲဝက်ပြည်သက်တွေတည်ရှိစေဖို့တပတ်အတွင်းနိုင်ငံတကာရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါတယ်ဒီတပတ်နိုင်ငံတကာရေးရာမှာတော့ဖေဖော်ဝါရီလ3ရက်နေ့ကနေဖေဖော်ဝါရီလ9ရက်နေ့အထိတပတ်တာအတွင်းအဖြစ်အပျက်အချို့ကိုကောက်နှုတ်ဖော်ပြသွားမှာပါဒီအကြောင်းအရာတွေကိုဒဝဲဝက်ဝိုင်းတော်သားတွေကအစီအစဉ်တင်ဆက်ထားတာဖြစ်ပါတယ်ဗြိတိန်နိုင်ငံကတာရီယာမြောက်ချားလ်စ်ဘုရင်ကြီးချားလ်စ်ဘုရင်ကင်ဆာရောဂါတမျိုးဖြစ်ပွားနေကြောင်းစိတ်စစ်သိရှိရပြီးတဲ့နောက်စတင်ကုသမှုခံယူနေပြီလို့သိရပါတယ်။အသက်85နှစ်အရွယ်ရှိတဲ့ဘုရင်ကြီးရဲ့ကင်ဆာရောဂါအကြောင်းကိုဘာကင်ဟမ်နန်းတော်ကဖေဖော်ဝါရီလ5ရက်ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ခဲ့တာပါ။ဒီကင်ဆာကချားလ်စ်ဘုရင်တလောကပဲစိတ်စစ်ခဲ့တဲ့စိတ်ကြိတ်ကိစ္စဆေးကုသမှုခံခဲ့တာနဲ့မဆိုင်ပါဘူး။ဘုရင်ကြီးမှာတွေ့ရတာကင်ဆာပါအမျိုးအစားလဲဆိုတာလဲပြောမထားပါဘူးအရင်လကချားလ်စ်ဘုရင်ကိုစီးကျစ်ရောင်နေလို့ဆေးကုသမှုလုပ်တာမှာစစ်ဆေးကြည့်ရမယ့်အခြေအနေတွေ့လို့စစ်ဆေးကြည့်တာကနေအခုလိုကင်ဆာရောဂါကိုတွေ့ရှိခဲ့တာဖြစ်တယ်လို့ကြေညာထားတာဖြစ်ပါတယ်ပုံမှန်ဆေးကုသမှုယူသွားရမှာဖြစ်ပြီးဆေးကုသမှုခံယူနေတဲ့အတော်အတွင်းမှာတော့လူထုနဲ့တွေ့ဆုံမှုတွေရပ်နားထားဖို့လိုနေတာပါနိုင်ငံတော်အရေးခင်းတွေစာရွက်စာတမ်းဆိုင်ရာလုပ်ငန်းတာဝန်တွေကိုတော့ထုံးစံတိုင်းဆက်လက်လှုပ်ဆောင်သွားမယ်လို့နန်းတော်ကထုတ်ပြန်ထားပါတယ်မလေးရှားနိုင်ငံမှာအဂတိလိုက်စားမှုနဲ့ထောင်ဒဏ်12နှစ်ချခံထားရတဲ့မလေးရှားဝန်ကြီးချုပ်ဟောင်းနာဂျစ်ရာဇက်ကိုလွန်ကြီးချမ်းသာခွင့်ဆိုင်ရာဘုတ်အဖွဲ့ကထောင်ဒဏ်တစ်ဝက်လျှော့ချပေးလိုက်ပါတယ်ချမှတ်ထားတဲ့ငွေဒဏ်ကိုလည်းတိတိတသာလျှော့ပေါ်ပေးလိုက်ပါတယ်မလေးရှားအစိုးရဗန္ဒငွေတွေနဲ့တီထောင်ခဲ့တဲ့ဖွံ့ဖြိုးရေးရန်ပုံငွေထဲကဒေါ်လာသန်းရာနဲ့ချီကိုသူ့အိတ်ထဲထည့်ခဲ့တဲ့ဆိုပြီးဝန်ကြီးချုပ်ဟောင်းကို2022ခုနှစ်ဩဂုတ်လကစလို့ထောင်ဒဏ်ချမှတ်ခဲ့ပါတယ်။အခုလိုထောင်ဒဏ်ထက်ဝက်ရော့သွားတဲ့အတွက်သူဟာ2028ခုနှစ်မှာပြန်လွတ်လာတော့မှာပါ။ငွေဒဏ်ရင်ဂစ်သန်း210ကိုလည်းဒေါ်လာ17သန်းလောက်နဲ့ညီမျှတဲ့ရင်ဂစ်သန်း50အထိလျှော့ချပေးခဲ့ပါတယ်။ချီလီနိုင်ငံအလဲပိုင်းကလူဦးရေထူထပ်တဲ့နေရာမှာတော်မီအပြင်းထန်လောင်ကျွမ်းခဲ့လို့အနည်းဆုံး123ဦးသေဆုံးခဲ့ပါတယ်။ဒဏ်ရာရရှိသူတွေလည်းများပြားခဲ့ပြီးလူရာပေါင်းများစွာပျောက်ဆုံးခဲ့တာပါ။မီးလောင်မှုကြောင့်အိမ်ခြေ 15,000 ကျော်ထဲမှနေပျက်စီးခဲ့ပါသေးတယ်။ဒေသခံတွေအတွေ့မီးအန္တရာယ်အဆိုးဆုံးခံနေရတဲ့နေရာတွေကိုအရောက်သွားနိုင်ဖို့လဲမီးသတ်သမားတွေအပြင်းထန်ကြိုးပမ်းခဲ့ကြပါတယ်။အရေးပေါ်ကယ်ဆယ်ရေးဝန်ထမ်းတွေနဲ့ပူးပေါင်းဆောင်ရွက်ကြဖို့နဲ့ဘေးလွတ်ရာတိမ်းရှောင်ကြဖို့သမ္မတကညွှန်ကြားထားပါတယ်။အပူချိန်လွန်ကဲနေလို့ချီလီနိုင်ငံအလဲပိုင်းနဲ့တောင်ပိုင်းဒေသတွေမှာတောမီလောင်ကျွမ်းမှု90တခုအထိရှိခဲ့ပါတယ်။ဩစတြေးလျနိုင်ငံသားခံယူထားတဲ့တရုတ်စာရေးဆရာတဦးကိုတရုတ်နိုင်ငံမှာဆိုင်းငံ့တည်တံစီရင်ချက်ချမှတ်လိုက်ခံလိုက်ရပါတယ်။ဒါကိုဩစတြေးလျအစိုးရကဖေဖော်ဝါရီလ5ရက်နေ့ကပြောကြားလိုက်တာပါယန်ဂျွန်လို့ခေါ်တဲ့စာရေးဆရာကိုတရှိုလုံမှုဆွဆွဲခြင်းနဲ့ပြီးခဲ့တဲ့2019ခုနှစ်ကတည်းကဖမ်းဆီးခဲ့ပါတယ်ဆိုင်းငံ့ဒေသစီရင်ချက်ကိုနှစ်နှစ်ကြာတဲ့အခါတသက်တကြုံအဖြစ်ပြောင်းလဲသတ်မှတ်မယ်လို့မျှော်လင့်ရတယ်လို့နိုင်ငံသားရေးဝန်ကြီးဝမ်ဝင်းဘင်းကပြောပါတယ်ဩစတြေးလျအစိုးရကတော့တရားမျှတမှုအခြေခံစံတွေရှိဖို့မျှမျှတတာဆောင်ရွက်ဖို့နဲ့စာနာမှုရှိရှိဆက်ဆံဖို့ထက်တလဲလဲတောင်းဆိုထားပါတယ်အမေရိကန်ပြည်ထောင်စုဝါရှင်တန်ပြည်နယ်ဗဲလဗျူးမြို့ကကွယ်လွန်တတူးရဲ့နေအိမ်မှာစီအေးခစ်ကာလာကနျူကလ িয়ার ထိပ်ဖူးတက်စင်အုံပြတဲ့ဒုံးကျည်ကြီးတစ်ခုကိုတွေ့ရှိခဲ့ပါတယ်ဒုံးကျည်ကိုတွေ့ခဲ့လို့ပြတိုက်ကလှဖို့ပြောတဲ့အချိန်ရဲတွေကဘုံရှင်းလင်းရေးအဖွဲ့တွေနဲ့လာရောက်ရှင်းလင်းခဲ့တာပါဒီဒုံးကျည်ဟာဒေါက်ဂရက်စ် L2ဂျီနစ်အမျိုးအစားဖြစ်ပြီးလေရင်ကနေဝင်ဟင်ပြစ်နိုင်ဖို့ပက်ထိန်မပါတဲ့နျူကလ িয়ার ထိပ်ဖူးကိုတက်ဆင်အသုံးပြုဖို့တိစောက်ထားတာဖြစ်ပါတယ်။တွေ့ရှိချိန်မှာတော့နျူကလ িয়ার ထိပ်ဖူးလဲတက်ဆင်မထားသလိုဒုံးကျည်ထဲလောင်စာဆီလဲရှိမနေခဲ့ပါဘူး။လာမယ့်2050ပြည့်နှစ်ရောက်ရင်ကမ္ဘာပေါ်မှာကင်ဆာရောဂါသည်35သန်းကျော်အထိတိုးလာနိုင်တယ်လို့ကမ္ဘာကျန်းမာရေးအဖွဲ့ချုပ် WHO ကသတိပေးလိုက်ပါတယ်။ဒါကိုဖေဖော်ဝါရီလ4ရက်နေ့မှာကြာရောက်တဲ့ကမ္ဘာကင်ဆာရောဂါနေ့မတိုင်ခင်ထုတ်ပြန်ခဲ့တဲ့ WHO ရဲ့ကုလအစိုးရခန်းစာမှာသတိပေးထားပါတယ်။ဆေးလိမ့်နဲ့အရက်တောက်သုံးမှုအဝလွန်ခြင်းနဲ့လေထုညဉ့်ဉန်းတာတွေကကင်ဆာဖြစ်ပွားရတဲ့အဓိကအကြောင်းရင်းတွေလို့ဆိုထားပါတယ်။
2022ခုနှစ်စည်ရင်အရာတကဘာလုံးကင်ဆာဝေဒနာသည်တန်း20လောက်ရှိနေခဲ့ပါတယ်။အဲ့ဒီထဲမှာကင်ဆာကြောင့်တည်ဆုံးနေတာ 9.8 တန်းလောက်ရှိတယ်လို့ဆိုပါတယ်။အမျိုးသားရောအမျိုးသမီးတွေမှာပါအဖြစ်များလာနေတာကတော့ဥမာကြီးနဲ့စအိုးကင်ဆာတွေဖြစ်တယ်လို့ကင်ဆာကျွမ်းကျင်သုတေသနပညာရှင်တဦးကထောက်ပြထားပါတယ်။ဖိလစ်ပိုင်နိုင်ငံတောင်ပိုင်းတောင်ပေါ်ဒေသကရွှေတွင်တစ်ခုမှာမိုးသည်ထန်မြေပြိုရာကလူ12ဦးထက်မနည်းသေဆုံးပြီးလူ130ကျော်ပျောက်ဆုံးနေခဲ့ပါတယ်။မင်ဒနာအိုကျွန်းကရွှေတူးဖော်တဲ့နေရာမှာဖေဖော်ဝါရီလ6ရက်နေ့ညဘက်အချိန်မြေပြိုမှုဖြစ်ပွားခဲ့တာပါ။မြေပြိုခဲ့လို့နေအိမ်တွေဘတ်စကားတွေပျက်စီးခဲ့တယ်လို့အိမ်ထောင်စုပေါင်း1100ကျော်ကိုလည်းဘေးလွတ်ရာပြောင်းရွှေ့ထားရပါတယ်။ရွှေတွင်းကိုသွားတဲ့ဘတ်စကားတွေပေါ်မှာလူ28ယောက်လိုက်ပါသွားခဲ့ရမှာ6ယောက်ကတော့မြေပြိုပြီးပိတ်မမိခင်မှာပဲပတင်းပေါက်တွေကနေရှောင်လိုက်နိုင်ကြပါတယ်။ရွှေတွင်းပိုင်ရှင် Apex Mining Company ကတော့ဝန်ထမ်း60ဦးလွတ်မြောက်လာခဲ့ပြီး45ဦးပျောက်ဆုံးနေတယ်လို့ပြောကြားထားပါတယ်။ပါကစ္စတန်နိုင်ငံအနောက်တောင်ပိုင်းဘလူချီစတန်ပြည်နယ်မှာရွေးကောက်ပွဲရုံးတွေကိုပြင့်မှတ်ထားတိုက်ခိုက်တဲ့ဘုံပေါက်ကွဲမှုနှစ်ခုကြောင်းအနည်းဆုံးလူ28ဦးသေဆုံးပြီးဒါဇင်နဲ့ချီဒဏ်ရာရရှိခဲ့ပါတယ်။ပါကစ္စတန်နိုင်ငံမှာရွေးကောက်ပွဲတွေကျင်းပဖို့ရှိနေချိန်ပစ်ရှင်နဲ့ကီလာဆာအီဖူလာခရိုင်ကပေါက်ကွဲမှုတွေကြောင်းလုံခြုံရေးအတွက်စိုးရိမ်နေခဲ့ကြတာပါ။ပြီးခဲ့တဲ့အပတ်ကလည်းဘလူချီစတန်ကတခြားခရိုင်တစ်ခုမှာရွေးကောက်ပွဲစီယုံရေးလှုပ်ရှားမှုထဲပေါက်ကွဲမှုဖြစ်ခဲ့လို့လူ5ဦးသေဆုံးခဲ့ရပါသေးတယ်။ဒါပေမဲ့လည်းဖေဖော်ဝါရီလ8ရက်နေ့မှာတော့လုံခြုံရေးတွေတိုးမြင့်ခြားထားခဲ့ပြီးရွေးကောက်ပွဲကိုကျင်းပနိုင်ခဲ့ပါတယ်။တောင်ကိုရီးယားနဲ့စီးပွားရေးပူးပေါင်းဆောင်ရွက်တဲ့သဘောတူညီချက်အားလုံးကိုပယ်ဖျက်လိုက်တဲ့အကြောင်းမြောက်ကိုရီးယားပြည်သူ့လွှတ်တော်ကဖေဖော်ဝါရီလ8ရက်နေ့မှာဆုံးဖြတ်လိုက်ပါတယ်။တောင်ကိုရီးယားနဲ့မြောက်ကိုရီးယားနိုင်ငံကြားကွန်ဂန်တောင်ခရီးသွားလုပ်ငန်းပူးတဲ့စီမံချက်အထူးဥပဒေအပါအဝင်စီးပွားရေးအရဆက်ဆံမှုအားလုံးကိုမဲခွဲပြီးရုပ်သိမ်းလိုက်တာပါ။လာရတဲ့ကွန်ဂန်တောင်အပန်းဖြေခရီးစဉ်ကို2000ပြည့်နှစ်အစောပိုင်းတုန်းကစတင်ခဲ့ပါတယ်။ဒါပေမဲ့လည်း2008ခုနှစ်ကတောင်ကိုရီးယားခရီးသွားအဖွဲ့တွေကကွဲထွက်ပြီးလမ်းပြောင်းနေတဲ့ခရီးတဲတူကိုမြောက်ကိုရီးယားအစောက်တပ်ဖွဲ့ဝင်တွေကပြစ်တက်ခဲ့ပြီးတဲ့နောက်မှာရပ်ဆိုင်းထားခဲ့ပါတယ်။တောင်ကိုရီးယားဝန်ကြီးကတော့မြောက်ကိုရီးယားရဲ့လှုပ်ရပေါ်မအပ်အောတဲ့အကြောင်းနဲ့ဒီလှုပ်ရကြောင့်မြောက်ကိုရီးယားနိုင်ငံပဲပူပြီးအထီးကျန်ဖြစ်စီလိမ့်မယ်လို့ပြောကြားထားပါတယ်။ဟောင်ကောင်ကျောင်းသား၄ဦးဟာကမ္ဘာအသေးဆုံးလမ်းလျှောက်ဆဲရုပ်ကိုတီထွင်နိုင်တဲ့အတွက်ကမ္ဘာစံချိန်ချိုးနိုင်ခဲ့ပါတယ်။Dyer Simpson Boys School ဆဲရုပ်အတင်းကကျောင်းသား၄ဦးဟာ 9.55 လက်မများသာရှိတဲ့ဆဲရုပ်ကိုတီထွင်ပြီးအရင်စံချိန်ကိုချိုးခဲ့တာပါဒီဆဲရုပ်အသေးစားလေးကခြေထောက်နှစ်ချောင်းနဲ့လမ်းလျှောက်ရုံတမကပခုံးတစ်တောင်ဆင့်ဒူးနဲ့တင်မားတွေကိုလှုပ်နိုင်ကွေးနိုင်ပါတယ်ဒါကြောင့်ကမ္ဘာ Guinness စံချိန်မှတ်တမ်းရဲ့စံညွှန်းသတ်မှတ်ချက်တွေနဲ့ကိုက်ညီနေခဲ့တာပါသူတို့ရဲ့ဖန်တီးမှုကအနာဂတ်မျိုးဆက်သစ်လူငယ်တွေရဲ့စိတ်ကိုလှုပ်ဆော်ပေးရင်းနဲ့လူတိုင်းတတ်နိုင်တဲ့ပညာရေးဆန္ဒကိရိယာတစ်ခုဖြစ်လာစေဖို့ရည်မှန်းထားတယ်လို့ဆိုပါတယ်။ပရိသတ်ပေါင်းတို့ဇေယောကိုပါကျမ်းမာချမ်းသာကြပါစေကြောင်းနဲ့ကပ်ဘေးအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဒဝေဝက်ဝိုင်းတော်သားတွေကစုမုံကောင်းတောင်းအပ်ပါတယ်။နောက်ပတ်မှာလည်းနိုင်ငံတကာရေးရာအစီအစဉ်ကိုစောင့်မျှော်အားပေးကြပါအောင်ခင်ဗျာ။